သမရရဲ့လွန်ငင်းချမ်းသာကွန်းနဲ့လွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသားတွေကမနေ့ကသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အပြည့်အစုံကိုတော့ RFA သတင်းတောက်ကိုမျိုးစောကိုကတင်ပြပေးမှာပါခင်ဗျာ။မြန်မာအစိုးရရဲ့နိုဝင်ဘာ19ရက်နေ့ကလွန်ငင်းချမ်းသာကွန်းထဲမှာပြန်လည်လွတ်မြောက်လာတဲ့ဥမြင့်ရေးအပါအဝင်နိုင်ငံရေးအကျဉ်းသားချို့ကပြီးခဲ့တဲ့အင်္ဂါနေ့ကရန်ကုန်မြို့ရွှေဂုံတိုင်းလမ်းမပေါ်မှာရှိတဲ့တော်ဝင်နှင်းစီခန်းမမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။မမရဥဒ္ဒလူဖမ်းဝင်ရှိတာဥပဒေမှာတော့မရှိသူတို့မရှိပြီးခဲ့တဲ့အင်္ဂါနေ့ကကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာရွှေပြည်သာကြံ့ခိုင်ရေးရုံးကိုဖောက်ခွဲဖို့ကြံစီတယ်လို့ခေါင်းစဉ်တက်ခါအစိုးရကဖမ်းဆီးထောင်နဲ့တသက်အပြစ်ပေးခံရပြီးကယားပြည်နယ်လွိုင်ကော်ထောင်ကနေပြန်လည်လွတ်မြောက်လာတဲ့ HRDP လူအခွင့်အရေးမြင့်တင်သူများကွန်ရက်ခေါင်းဆောင်ရှေ့နေဦးမြင့်ရေးကအစိုးရဆွဆွဲသလိုပြစ်မှုမကျူးလွန်ခဲ့ကြောင်းပြောကြားခဲ့ပါတယ်။ကျွန်တော်ဒီအဲ့ဒီကာလမှာကျွန်တော်မှမဟုတ်ပါဘူး။အဲ့ဒီရွှေပြည်သာရုံးကိုဘုံဖောက်ခွဲပါတယ်ဆိုပြီးဆွဆွဲပြီးတော့တသက်တကျွန်းပြစ်မှုပြည်တယ်ထောင်ရန်တရှိပြစ်ပေးခံရတဲ့ပုဂ္ဂိုလ်ဟာဒီကိစ္စလုံးမှာပတ်သက်တယ်။ကြိုတင်ကြံစည်အစီအစဉ်ရှိလုပ်ကြံမှုကြီးတစ်ခုသာဖြစ်ပါကြောင်းကျွန်တော်ဒီမှာရှင်းလင်းနေကြတယ်။ပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးကျင်းသားများရဲ့စာနယ်ဇင်းရှင်းလင်းပွဲကိုနိုင်ငံရေးကျင်းသားများအဖွဲ့ချုပ်နဲ့လူ့ခွင့်ရေးမြင့်တင်သူများကွန်ရက် HRDP တို့ကပူးတွဲကျင်းပခဲ့တာဖြစ်ပြီးဥမြင့်ရေးအပါအဝင်အခြားနိုင်ငံရေးကျင်းသားတွေဖြစ်တဲ့ကိုလက်ရာထွန်းကိုစောစောအောင်ကိုသိန်းခေါ်ကိုသိန်းထွန်းတို့ကသူတို့ဖမ်းဆီးခဲ့စဉ်ကတတ်ထားခဲ့တဲ့နိုင်ငံတော်ပုံကံမှုဖောက်ခွဲမှုစတဲ့ပုံပါတွေနဲ့ပတ်သက်ပြီးမမှန်ကန်ကြောင်းနဲ့ဖမ်းဆီးထိန်းသိမ်းခံရစဉ်ကညှဉ်းပန်းနှိပ်စက်ခံရတာတွေအတင်းအကျပ်ဖြောင်းချက်ပေးခိုင်းတာတွေနဲ့ပတ်သက်ပြီးတူးချင်းစီကသူတို့ရဲ့အတွေ့အကြုံကိုသတင်းစာရှင်းလင်းပွဲမှာရှင်းပြခဲ့ကြပါတယ်။ကျွန်တော်လာပြီးခေါ်တယ်။ဘယ်လူတယောက်နဲ့လိုက်တွေ့ရမလဲ။ပြောလိုက်ပြောတယ်။မင်းဘာပဲပြောမင်းသူ့ကိုတည့်ရလို့ပြောရမယ်။ကျွန်တော်အဲ့မှာကိုပြည့်စီပေါ့။ဒါအခုမှကျွန်တော်ဖန်ခံဘူးတော့မဟုတ်ပါဘူးအရင်ကလည်းဖန်ခံဘူးပါတယ်ထုံးစံတိုင်းပေါ့ခဏလိုက်ခဲ့ပါဆိုပြီးတော့ဖန်သွားတာပေါ့ကျူးလွန်ခဲ့သလားလို့မေးတာတော့မှတော်တော်လွန်နေပါပြီဟုတ်လေကျွန်တော်ဘာမှမကျူးလွန်ဘူးအခုလိုကျူးလွန်ခဲ့သလားလို့မေးတာတော့မှကျွန်တော်နည်းနည်း shock ဖြစ်တယ်အမေရိကန်ပြည်ထောင်စုသမ္မတဘာရက်အိုဘားမားမြန်မာနိုင်ငံကိုလာရောက်လည်ပတ်တဲ့နေ့မှာထုတ်ပြန်ခဲ့တဲ့သမ္မတဦးသိန်းစိန်ရဲ့8 ကြိမ်မြောက်လွတ်ငြိမ်းချမ်းသာခွင့်ထဲမှာတောင်းသားတပ်မတော် ABSDF တပ်ဖွဲ့ဝင်တွေဖောက်ခွဲမှုနဲ့အကျဉ်းချခံသူတွေတေတံကနေတသက်တကျွန်းတို့ပြောင်းလဲထားသူတွေပါဝင်နိုင်ငံရေးအကျဉ်းသား50 ကျော်ကိုပြန်လည်လွှတ်ပေးခဲ့တာဖြစ်ပါတယ်။